မင်္ဂလာပါသမီးဒီနေ့ဒီ Novo Day နေ့เนาะ My Green Ferry Service Car လောက်တယ် All for Love Wedding အတွက်ကိုမီလီယာဒီမှာပေါ့เนาะဟိုမင်္ဂလာဆောင်ဒီခမ်းမအတွက်ပန်းနေရေနောက်ပြီးတော့ဒီ4 year အတွက်ဒီရောနောက်ခါကျတော့ဒီအပြင်ဘက်ပေါ့เนาะဒီဟိုဝင်နေဒီဝင်ပေါက်ဒီပေါ့เนาะအဲ့ဒီအတွက်ဒီမီလီပန်းနေပြင်မပလင်းတောင်ယူထားလို့ပါအဲဒီပွဲကလေသမီးဟွာပေါ့เนาะဟိုကိုတန်းနိုင်ကလေသူတိုင်မင်ထားတာဆိုမီလင်းတို့ဝါမဝင်ငင်ကလေးကလေသူကုံစီစင်ထားတာဆိုအဲ့ကလေးကမီလင်းတို့ခဏခဏမီတီနေလုတ်ပြတ်တယ်ပေါ့နော်လုတ်ပြတ်တယ်ဆိုတော့တော်တော်လေးလဲကြာနေပြီအဲ့ဒီအတွက်ကိုလဲဘလူးလုတ်မယ်ဆိုတော့အကုံစီစင်ထားတဲ့ပစ္စည်းတွေစုတာလေတော်တော်လေးကိုဟွာပြစ်နေပါပြီတော်တော်လေးပြေစုံနေပြီပေါ့သမီးရဲ့ဆိုတော့အဲ့ဒီအတွက်ကိုကြာပါပြီဒါတွေကတော့စီစင်ထားတာပေါ့နော်ဟိုတုန်းကမီလင်းတို့လုတ်ခဲ့တုန်းကပေါ့နော်ဟိုတုန်းကဆိုရင် wedding တစ်ခုကများသောအဖြစ်ပေါ့နော်ဟိုမိဘတွေရပဲလာပြီးတော့အကြာလာသူတို့မိသူတို့သားဆိုရင်မီလင်းတို့ကမတွေ့ရအောင်ကွာအဲ့ပွဲနေ့မှာတွေ့ရတယ်အခုကကြာအဲ့လိုမဟုတ်ဘူးခစ်ကပြောင်းသွားတယ်အခုကကြာတော့သူတို့မိသူတို့သားတွေကိုယ်တိုင်လာတယ်သူတို့ကသူတို့အိမ်မက်ကိုတချို့ဆိုလို့ရှိရင်လေအခုဆိုရင်ဒါထွက်ပြီးကိုယ့်ကိုယ်နိုင်ငံသားတွေမှာအလုံးလုံးကြတယ်ကလေးတွေကသူတို့မင်္ဂလာဆောင်အတွက်ကိုယ်လေသူတို့စဉ်းစားပြီးတော့စီစဉ်ထားကြတယ်ပတ်စံစုထားကြတယ်မိဘတို့တချို့ဆိုရင်ပတ်စံတော့ပြန်မတောင်းတော့ဘူးကွာအဲ့တော့သူတို့ကသူတို့လုပ်ချင်တယ်ပုံမျိုးသူတို့ကတည်းကစဉ်းစားပြီးသားအဲ့နည်းအရင်ကကြတော့ဖြစ်နိုင်ကြီးမဖြစ်နိုင်ကြီးဖြစ်နိုင်ရင်မဖြစ်နိုင်ကြီးဆိုတာပါလေဆိုသူတို့မင်္ဂလာဆောင်ရဲ့အချိန်ဥပမာပေါ့9 to 11လို့ဟာမျိုးဆိုရင်တော့သူတို့လုတ်ချင်တာကိုမင်းလင်းကလုတ်ပြီးလို့ရတယ်ဘာလို့ဆိုညတွေကပြင်ဆင်ရတာတကယ်လို့ဒါနေ့ခင်းပေါ့9 to 11ပြီးမှ1 to 3 fair ဆိုသူမိတော်တော်လေးဒုက္ခရောက်တယ်အဲ့ဒါဆိုရင်ရှေ့ပွဲရလေများတကယ်လို့ပွဲကြီးနေခဲ့ရင်နောက်ပွဲရလေလုတ်မဲ့ဒီ structure တွေများရင်တော်တော်လေးကတိလင်ဒာများတယ်အဲ့ဒီခါကျတော့မီလင်းတို့ကတော့သူတို့လုတ်ချင်တာကိုဖြစ်နိုင်တာမဖြစ်နိုင်တာသူတို့နောက် budget ပေါ့အဲ့ဒါလေးတော့မီလင်းတို့ကတွက်ပြရတယ်အနေအခုခေတ်တော်တော်များများတော့သူတို့လုတ်ချင်တာပုံစံသူကတော်တော်များများစဉ်းစားပြီးသားဖြစ်ဒါပေမဲ့သမီးရဲ့လောကကြီးမှာဘာဖြစ်လဲဆိုတော့နှုတ်ကရီတစ်ခုရှိနှုတ်ကရီတစ်ခုရှိတယ်အဲ့ဒါကသူတို့လာအပ်တဲ့အချိန်ကြီးမှာပေါ့သူတို့အပ်ပြီးတော့တခါလေ events ပေးသွားပြီဆိုရင်ဒါအဲ့ဒီဈေးနှုန်းကဒါဟာ confirm me အဲ့ဒီခါမှာဒီ customer ကိုသူတို့ရဲ့ပွဲချိန်ရအောင်မှာပေါ့သူတို့ကယူထားတဲ့နောက်9လမှတော့လောက်နောက်6လမှတော့လောက်ကောင်ဖြစ်ချင်ဖြစ်မေတက်သွားတော့မီလင်းကအဲ့ဒါသွားပြီးတော့တောင်းလို့မကောင်းမတောင်းပါဘူးဒါကတော့ဒါထုံးစံမီလင်းတို့တည်တလောက်တော့ပေါ့နော်ဒါထုံးစံပေးသွားပြီးတော့တောင်းလို့မရအောင်တက်သွားတဲ့ဈေးနှုန်းကသူကသူတက်သွားတဲ့အချိန်မှာသူကကြိုးအပ်ပြီးနေပြီဟုတ်တယ်မလား तू အစိုးရကျိုးအပ်ထားတယ်အစိုးရ events ပေးထားပြီးပြီအဲအခုမှဈေးတွေတက်လို့တမိဈေးတက်ပြီဆိုတော့သူတို့လေသူတို့ကနေသူတို့ budget ကတတ်မှတ်ထားတာရှိကောင်းရှိလိမ့်မယ်အဲ့ဒါကိုတော့မီလင်းတို့ပြောလို့မပြောသင့်ဘူးလို့တော့မီလင်းထင်တာပေါ့နော်မီလင်းထင်ဒါတော့ကလေးကိုသွားပြောဟဲ့ဒီလိုမရတော့လို့ထပ်တိုးပေးပါလို့တော့ဒါနဲ့တခုရှိတယ်သူတို့ကအဲ့ဒီမှာမှသူတို့ပြောထားတဲ့ပုံစံမဟုတ်တော့ဘဲဒီဇိုင်းပုံစံထပ်ပြောင်းနေပန်းကြီးကထပ်ပြားသွားတယ်ဆိုတော့အဲ့ဒါကတော့အရိယာကတော့ဒီဘက်ကထပ်တိုးတဲ့ဟာကတော့သူ့ရဲ့လက်ရှိ challenges နဲ့တော့တွက်ချင်တွက်ပေါ်သမီးရေနော်အဲ့ဒါကြီးကမီလင်းဒီလောကတွေမှာမီလင်းရတ္တရာအတက်40ရှိပြီပေါ့နော်ဆရာနဲ့မီလင်းအတူတူလက်တွဲပြီးလုပ်ခဲ့တာ10နှစ်မီလင်းကမီလင်းဒီဘက်ကနေကိုယ့်အလေးနဲ့ကိုယ်ကြိုးစားပြီးလုပ်ခဲ့တာဆိုအနှစ်30ဆိုတော့အနှစ်40ဖြစ်သွားပြီသမီးရေအဲ့ဒီအခါမှာခုနသမီးပြောတာကဒီချိန်အထိဘာကြောင့်ရတ္တီနိုင်လေဆိုတာမင်းလေးအင်တာဗျူးတွေလည်းအများဟိုအင်တာဗျူးတွေမှာလည်းခလေးတွေဖတ်ရပါလိမ့်မယ်အဓိကတော့လေသူတီးခံရတယ်စေတနာထားရတယ်အလုတ်ပေါ်မှာပေါ့အလုတ်ကကြီးတာပဲဖြစ်ဖြစ်သေးတာပဲဖြစ်ဖြစ်အလုတ်ပေါ်မှာကိုကသစ္စာရှိရတယ်အလုတ်ကိုဂရိတီရတယ်ပြောရင်ပြောတဲ့အတိုင်းလုံနိုင်ရတယ်အဲ့လိုလုံပြီးမှသာလူကရေရှည်မြဲဖို့ဆိုတာတော့အရန်ခေရင်နေမီလင်းတို့လေတောက်လျှောက်ကြည့်အောင်မြင်တာမဟုတ်ဘူးအောင်မြင်လိုက်တက်တယ်သူကလည်းသူပြီးရင်လည်းပြန်ပြီးတော့ငြိမ်သွားတာရှိတယ်ကိုကပြန်စူးစား trend ဆရာအများကြီးလေမတူတော့ဘူးတနည်းနဲ့တနည်းတနည်းနဲ့တနည်းအဲ့ဒါတွေကိုကလိုက်နိုင်လို့စူးစားရတယ်ပစ္စည်းရအစအကုန်လုံးဒီ trend ဆီကိုလိုက်ဖို့အတွက်ကပစ္စည်းရအစစူပါအဲ့တော့လူတွေတခါကျမြင်ရတဲ့ငွေချင်းနဲ့နင်တို့ဒီလောက်လှုပ်လှုပ်ပြီးတော့တဲ့ပတ်စံမလို့မစုမိရစုမိတယ်ဘာလို့စုမိလဲသိလားအဲ့ပစ္စည်းတွေအများကြီးပဲထားစရာနေရာလည်းမရှိဘူးအိတ်စရာနေရာလည်းမရှိဘူးအကြောင်းလဲဆိုတော့အဲ့လိုမလုပ်လို့ရှိရင်တမိယနေ့ခက်ခဲအနောက်ကိုမင်းတို့မလိုက်နိုင်ဘူးလေဥပမာတခုပြောချင်တာဗာလဲဆိုတော့ဘေးရပဲဖြစ်ဖြစ်ပေါ့နှလုံးကြီးလည်းကောင်းပါမယ်လက်ရုံးကြီးလည်းကောင်းပါမယ်ဒါမှသာလျင်ဒီအလုတ်ကအောင်မြင်မှာနောက်ပြီးတော့ခုနပြောသလိုပေါ့
လုံးတက်တယ်ပြန်နေအဲ့ဒီမှာသုံးမြေပစ္စည်းမရှိရင်ဘာမှလုံးလို့မရဘူးလေတမီအဲ့တော့ဘယ်လိုလုပ်မလဲအဲ့တော့ပစ္စည်းစုဝါးတွေတက်လဲတက်စေးလျောက်ခုနတမီပြောသူဝဲရတာပဲအဲ့ဒါပါနော်ဂတိတစ်ခုပေါ့နော်နှုတ်ဂတိနှုတ်ဂတိဆိုတာခုနတမီပြောသလိုပေါ့ဈေးတက်တင်ပြန်ယူมาလားဆိုလုံးလို့မရဘူးတမီတမီရထားတာကလွန်ခဲ့တော့တဘောကပြောမယ်ကွာ5လက6လအထာတွေဒီဘက်မှာဈေးတက်လာတော့မင်းပြန်ပြန်ဒါနှုတ်ဂတိမှန်နေနောက်တစ်ခါကျတော့အလုတ်တိုင်းမှာစေတနာထားတယ်နော်သမီးဆိုလေဒါသမီးလုံးမှာသမီးတို့စေတနာထားမှသာလင်းတိုးတက်တာလीအလုတ်တကွာစေတနာမထားရင်ဘယ်တော့မှမတိုးတက်ဘူးနော်အလင်းပြောဘူးပါလေလူတိုင်းကအလုတ်လုတ်တယ်ဆိုတာဝေပတ်စံလိုချင်လို့ပတ်စံမလို့ရှိလို့လေအနေလို့ဘဝတွေကဘလို့မှရက်တည်လို့မရဒါပေနဲ့မှန်နေပတ်စံဒုတိယအရင်ဆုံးကအလုတ်ပေါ်မှာစေတနာပေါ့နော်လာအပ်တဲ့ customer ပေါ်မှာဆိုဘလို့ကောင်းအောင်လုပ်ပြရမလဲသူ့ရဲ့ budget ဘလောက်တက်နိုင်လဲအဲ့မှာဟေးအလောက်ဘတ်ဂျက်မဟုတ်ရင်တော့အရင်လိုလုပ်မပေးနိုင်ဆိုတော့ပြောလို့မရဘူး။တမိဒီဘတ်ဂျက်လေးနဲ့ဆိုတော့ဒီလောက်တော့ဖြစ်နိုင်တယ်။ဒါလေးဆိုတော့တမိရယ်တမိဒါလေးလုပ်ချင်တယ်ဆိုဒီလောက်ကလေးတော့တက်တိုးလိုက်။အရင်ကညှိပေးရတာပေါ့နော်။ဆိုတော့ဒီလိုဟာမျိုးတွေရှိတယ်။တီးခံရတယ်။တမိလူဒီဟာမျိုးဆိုတာလူမျိုးမျိုးစိတ်ချွတ်ချွတ်ကြီး။အလင်းဆိုရင်မညာဘူး။ဆက်ဆာရာရာပေါ့။တပည့်တပန်းကြီးရှိတယ်။ဝန်ထမ်းကြီးရှိတယ်။တခါလေးကအင်းစိတ်ညစ်မိတာလည်းရှိတယ်ပျော်တာလည်းရှိတယ်ဒါပေမဲ့လေဒါရီကမိသားစုကြီးလက်ငါးချောင်းတော့ညီမမကြည့်ပါဒီကောင်မတော်လည်းဒီတိုင်းပဲစိတ်ကညီချင်မညီတယ်အဲ့တော့ဒီဟာဝဲဒီခန်ကိုကဒီခန်နာလေးကြီးကိုလုံးလည်းရှိတယ်နော်မလီမီလီပဲအကောင်မထင်ဘူးမင်းလည်းစိုးကျင်တဲ့ကဆိုးမိမှာသူတို့စိုးတာလည်းရှိတယ်ဒီလိုပဲမိသားစုလိုပဲတယောက်နောက်တင်းကြီးခံပြီးတော့လုတ်ခဲ့တဲ့အတွက်ဒီကလေးတွေကောင်းလို့လေမင်းလည်းအခုဒီချိန်တိမှရက်တည်နိုင်တာလေတမိမင်းလေးတို့လောက်ကတယောက်တည်းကောင်းလို့မရဘူးအားလုံးကိုယ့်ရဲ့မိသားစုပေါ့ဒီ family အကုန်ကောင်းမှသာလေဒီအလုပ်ကြီးကတိုးတက်တာအဲ့တော့မင်းလေးပြောချင်တာကခုနကလေးတွေဆိုရင်လေတပီးပြောတယ်ဒါပြောချင်လေအခုဒီတင်းနှက်တက်တဲ့ကလေးတွေပညာဝန်းစာပြည့်အောင်ရှာပါနော်အခုခက်ကပါလေဆိုတော့တင်းနှက်တော့တက်လိုက်တယ်တက်တက်ပြီးရင်တဘောပြင်မယ်တမီးရဲ့တလတက်မယ်တဘောပြင်မယ်တချို့ဆို၃ဖက်အလုပ်တက်ပြီးတမီးဒီပွဲဒီပွဲလုံးစီစဉ်ဖို့မလွယ်ဘူးเนาะအတိတော့အတိရှိရင်ရှိလိမ့်မယ်မေလင်းတို့လိုအနှစ်40လောက်ခဲ့တဲ့လူတော်မှတစ်ခါတလေကြာလိုအပ်ချက်မရှိအောင်မင်းဲကိုအချိန်အတိုင်းတာလေးတစ်ခုအတွင်းမှာရအောင်လုပ်ရတာဒီအများကြီးရှိတယ်ဆိုတော့ဒီလောက်ကတော့အခုရေတွင်တူပြီးအခုရေကြီးတောက်လို့တော့မရဘူးတမီလေးเนาะတီးခံရတယ်စူးစားရတယ်လေ့လာရတယ်ငါဒီကနေ့ဒီတင်နှဲကိုသွားတက်လိုက်မယ်ဘလောက်ပြီးပြီးတော့ငါတို့တက်လိုက်မယ်ငါတို့ကပတ်စံရှိလို့ရင်းနှီးလိုက်မယ်လှုပ်ကြည့်လိုက်အဲ့အဲ့ခါကျတော့အလုတ်လှုပ်ကြည့်မှတိလိမ့်မယ်ဒီလှုပ်တရားအရင်မေလင်းတို့ဒီလှုပ်တရားတီးခံခြင်းเนาะ customer ပေါ်မှာသူတို့ရဲ့လိုအပ်ချက်ကိုလိုက်ဖြည့်ပေးရတာလीကိုကိုနဲ့သမီးစိတ်သမီးလာအပ်ပြီးဆိုရင်အန်ဒီလင်းကိုခံတာနဲ့သမီးရဲ့စိတ်ကိုအနေနဲ့လှုပ်ပေးရတာလीတခါလေးကျရင်သမီးတို့ဇုံတွဲတောင်မဟုတ်ဘူးဒီဘက်ကအဖေမင်းကိုဘက်ကအဖေမင်းကိုဘက်ကတော့ဒီဘက်ကတငယ်ချင်းအဲ့ဓာဒီဟာပါပါလာသေးတယ်သူတို့ရဲ့လူအပ်ချက်ကဘာတည်းမအောင်အန်တီလင်းတော့အတက်နိုင်ဆုံးဖြစ်အောင်ဖြည့်ဆည်းပေးရတာဖြစ်တဲ့အတွက်တကယ်တော့အယံပင်ပန်းလေဒါပြင်အလင်းတော့ဝါသနာပါနေတဲ့အတွက်ကြောင့်ဒါဒီလုံကြီးကအခုအချိန်ထိလုံဖြစ်တယ်ဟိုကိုကိုကိုအောင်မြင်တာမအောင်မြင်တာနဲ့နေရာလေးတစ်ခုမှာရက်တည်နေနိုင်တာပေါ့သမီးရေဒါလေးပါပဲနှုတ်ကတိဆိုတာကခုနကလိုပေါ့ကိုကပေးထားတဲ့အတွက်သမီးကတလေကြရင်လေကြောင်းရင်လေယုံကြည်မှလေယုံလိမ့်မယ်အဲ့ဒါတော့ကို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 အတိဆုံးလေတချို့တခါလေးကြရင်ပွဲတွေဆိုရင်ကိုအစ်ကြီးကစိုက်လိုက်ရတာလေရှိနော်တခါလေးကြရင်ကိုကလေသရိုးသမီးသရိုးသားကိုချစ်ပြီးတော့ကိုထတ်လုပ်ပေးတာလုတာပေးလိုက်စလုပ်ပေးလိုက်တယ်သမီးဝင်းတန်းနေအခုပြဆိုရင်သမီးတို့အခုတည်တယ်နော်အခုဆိုဆဆရရဟိုပေါ့ဂုံစင်းနှုံးခါညာမြင့်ပါလာတယ်မင်းလေးတို့ကအဲ့ဒီခါမှာဒီကလေးတွေကိုဘလို့ခေါ်မလဲပုံမှန်လို့ပြီးနေလို့မရဘူးဘလောက်မင်းလေးကလို့ပွဲတစ်ပွဲဆိုကြည့်လိုက်တယ်ဒီထဲမှာဘသူအလုတ်လုတ်ဆုံးလေဘသူအပြင်းမန်းဆုံးလေဒီပွဲမှာတမီးကဒီတစ်ခါ30ရမင်းတမီးနောက်က30ရချင်မှရမှာနော်တမီးကနောက်တစ်ခါတမီးကနည်းနည်းလေးရေသာခိုးပြီးတမီးကပို့လို့ရင်တမီးအဲ့ပတ်စံတမီးလက်ထဲရောက်သွားပြီမင်းလေးကအကုန်လုံးကြည့်ထားတာသူတို့လုတ်တဲ့အလုတ်ကိုမင်းလေးကအကုန်တိုင်းကြည့်ထားတယ်လိုအပ်ချက်ကိုအကုန်ပြောတယ်အဲ့ဒီဟာကိုအကုန်လုံးရတာတမီးခုနပြောသလိုပေါ့နော်ဆိုတော့ကနရင်းနှီးမှုတွေခုနပြောသူတမီးပြောသလိုပေါ့စိတ်ညစ်မှုတွေရှိလာတယ်ရှိတာပေါ့အများကြီးပဲအမျိုးဆုံးတခါတလေကြာရင်
ပြောငါရိုက်ခံမလားမသိဘူးဘူးပြောတယ်ပန်းနေဆိုရင်အလင်းတော့မှားထားတယ်ဈေးတွေထက်တက်တယ်သူတို့မျိုးသွားပြောလို့မရဘူးတမီးတကလေးကြရင်လေရောက်မလာဘူးဆိုပြီးလောက်တာလည်းရှိသေးတယ်ပန်းနေပျက်စီးတာလည်းရှိတယ်အဲ့ဒါမျိုးတွေကြရင်ကိုရီးယားကြုံမားတယ်တမီးရဲ့ဥပမာ3စီးမှာပဲနေမှာ5စီးမှာတယ်အဲ့ဒါမျိုးတွေပေါ့အဲ့တော့ပတ်စံကြီးအပိုးဝေးဖြစ်တယ်အဲကြောင့်ဆိုသူတို့တမီးတဲ့ခါကြရင်မသိဘူးလေသူတို့ကတော့သူတို့ပေးထားတာကိုအကောင်းမေးလို့ခြင်းတယ်ရောက်လာလို့ရှိရင်ပန်းနာရီပြူလာရီဆိုဒီလေးမှာအဲ့ဒါကိုတော့ပြောလို့မရအောင်အဲ့လိုတွေလုပ်ပြရတော့အဲ့ဒါဒီမှာလေတခါလေးကြာရင်အဲ့တော့ပြောရဲဟဲ့ तू မပြတ်ပဲကြီးပဲလားဆိုမဟုတ်ပါဘူးအလုပ်လုပ်တယ်ဆိုတော့မျက်ချင်းလို့လုပ်တာရတဲ့ခါလဲရှိတယ်ခုနသမီးရဲ့ကိုဆက်ရတဲ့ခါလဲရှိတယ်အရင်ခါလဲရှိတာပေါ့နော်အဲ့ဒါကတော့နော်သမီးတို့ကလည်းမီလီယံအရင်လဲကျေးဇူးတင်ပါတယ်အရင်လဲချက်ပါတယ်